ဩဂုတ်လ30ရက်တနင်္ဂနွေမနေ့နောက်ဆုံးရမြန်မာနိုင်ငံကသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒဝဲမှာမြန်မာနိုင်ငံမှာမနေ့ကကိုရိုနာဗိုင်းရပ်စ်ပိုးစစ်ဆေးတွေ့ရသူအယောက်90ရှိခဲ့ပြီးမနေ့ပိုင်းကျန်းမာရေးဌာနထုတ်ပြန်ချက်မှာ73ယောက်နဲ့ညနေပိုင်းမှာတော့ပိုးတွေ့သူ89ယောက်ရှိခဲ့ပါတယ်မနက်ပိုင်း73ရောက်ထဲမှာအများစုဟာစစ်တွေနဲ့မြောက်ဦးကဖြစ်ပြီးရှမ်းပြည်နယ်တောင်ကြီးကပိုးတွေ့သူတယောက်ကတော့ဩဂုတ်လ25ရက်နေ့ကရန်ကုန်ကိုရောက်လာတဲ့တောင်ကြီးကအမျိုးသမီးလူနာအမှတ်400နဲ့ထိတွေ့မှုရှိသူဖြစ်ကသူတို့တမိသားစုလုံးစစ်ဆေးပိုးတွေ့ရခြင်းမရှိပဲအခုလူနာအမှတ်652တယောက်ထဲမှာသာပိုးတွေ့ရတာဖြစ်ပါတယ်တခါညပိုင်းထုတ်ပြန်ချက်မှာပါတဲ့အများစုကကြောက်ဖြူကအယောက်40နဲ့သူတို့တဲက25ယောက်ကကူးစက်မှုပြင်းထန်နေတဲ့ရခိုင်ပြည်နယ်ရင်းကဒေသတွေကိုသွားဖူးသူတွေဖြစ်ကာ၄ယောက်ကတော့အဲ့ဒီဒေသတွေကိုခီးသွွားရာဇဝင်လည်းမရှိပိုးရှိသူနဲ့လည်းထိတွေ့ဆက်ဆက်မှုမရှိသူတွေဖြစ်ကြပေမဲ့ကြောက်ဖြူပိုးတွေ့လူနာတွေရဲ့အသက်အငယ်ဆုံးတစ်နှစ်သမီးလေးနဲ့အသက်အကြီးဆုံး86နှစ်အမျိုးသမီးကြီးအထိပါဝင်ပါတယ်မင်းညာကပိုးတွေ့သူ89ယောက်မှာစစ်တွေက33ယောက်ဖြစ်ပြီးအမ်းမျိုးက2ယောက်ကတော့ကူးစက်မှုပြင်းထန်တဲ့နေရာတွေကိုသွားထားတယ်လို့ဖော်ပြထားပါတယ်။ဒါအပြင်မန္တလေးချမ်းမြသာစီအရက်ကအသက်18နှစ်အရွယ်မိန်းကလေးလဲပိုးတွေ့လူနာစီးရင်မှာပါဝင်ပြီးမိသားစုနဲ့အတူရခိုင်ပြည်နယ်မင်းပြားကဩဂုတ်လ16ရက်နေ့ကပြန်လာတာလို့သိရပါတယ်။သူတို့တမိသားစုလုံးကိုစစ်ဆေးကြည့်တဲ့အခါပိုးမတွေ့ရပဲသူတယောက်တည်းမှသာရောဂါပိုးတွေ့ရှိရတာပါ။မင်းညာစီရင်ထဲမှာရန်ကုန်ကပိုးတွေ့လူနာ2ယောက်နဲ့ဒလက73နှစ်အရွယ်လူငယ်လေးကတော့ရခိုင်ကိုခီးသွွားရာဇဝင်ရှိထားတယ်လို့ဖော်ပြထားပါဗျ။မြန်မာနိုင်ငံမှာမင်းညာကပိုးတွေ့သူ89ယောက်စံချိန်တင်တိုးလာလို့အခုအခါအတီးပြူလူနာ933ယောက်ရှိလာပြီးအိန္ဒိယပြည်2ယောက်လည်းကုသမှုခံယူရင်းပိုးကင်းဆင်လာလို့နေပြန်ကောင်းသူပေါင်း352ယောက်ရှိပါတယ်။မြန်မာနိုင်ငံမှာဩဂုတ်လ16ရက်နောက်ပိုင်းပြည်တွင်းကူးစက်မှုအခြေအနေတွေကိုပြောရမယ်ဆိုရင်အခုအချိန်အထိရခိုင်ပြည်နယ်အတွင်းပိုးတွေ့ရသူ312ယောက်ရှိပြီးစစ်တွေက182ယောက်နဲ့အများဆုံးဖြစ်ကာဒုတိယအများဆုံးကမနေ့ကစီးရင်မှာပါတဲ့ကြောက်ဖြူက49ယောက်ဖြစ်ပါတယ်။ကူးစက်မှုပြင်းထန်နေတဲ့ဘင်္ဂလားဒေ့ရှ်နဲ့ထိစပ်နေတဲ့နယ်စပ်မြို့မောင်တော်မှာတော့စမ်းသပ်ပိုးတွေ့ထားရသူ16ယောက်ရှိပြီးမြောက်ဦးမှာ18ယောက်ရှိကာတိုက်ပွဲတွေပြင်းထန်လျက်ရှိတဲ့ကြောက်တော်ပုံနာကျွန်းနဲ့တခြားမြို့တွေမှာဆယ်ကနန်းအောက်သာလူနာအရေးအတွက်ရှိကြပါတယ်။အခုအခါရခိုင်ပြည်နယ်အတွင်းကူးစက်မှုတွေပြင်းထန်နေချိန်မှာရခိုင်ဒေသရင်းကလူတွေပိုးတွေလူနာတွေအပါအဝင်သူနဲ့ပတ်သက်ဆက်ဆက်သူတွေကိုခွဲခြားဆက်ဆံမှုမပြုကြဖို့အခုလိုအချိန်မှာတဦးပေါ်တဦးလေးစားသမှုနဲ့ဆက်ဆံကြဖို့ကျန်းမာရေးဆိုင်ရာအရာရှိတွေကတိုက်တွန်းလျက်ရှိပါတယ်။COVID-19 ကပ်ရောဂါကာကွယ်ထိန်းချုပ်ရေးအတွက်လူစုလူဝေးမလုပ်ရတဲ့တားမြစ်ချက်အပါအဝင်ကန့်သတ်ချက်တွေကိုအစိုးရကစက်တင်ဘာလကုန်အထိတက်တန်းထပ်တိုးခဲ့ပါတယ်။ဒီတော့စက်တင်ဘာလစမှာစတင်မဲ့မဲဆွယ်စည်းရုံးရေးကာလမှာတနိုင်ငံလုံးမှာနေရာအများဆုံးဝင်ပြိုင်မဲ့အာဏာရပါတီ NLD ကအမတ်လောင်းတွေကိုဘာတွေညွှန်ကြားထားပါသလဲ။မဲဆွယ်စည်းရုံးရေးပုံစံတွေကိုဘယ်လိုပြောင်းသွားဖို့ရှိပါသလဲ။NLD ပါတီရဲ့ရန်ကုန်တိုင်းအောင်နိုင်ရေးအဖွဲ့ခေါင်းဆောင်ဦးရဲမင်းဦးကိုဗီဘီစီသတင်းတော့ကိုနန္ဒကဆက်သွယ်မေးမြန်းထားပါတယ်။နိုင်ငံရေးတိုင်ပင်ခံပုဂ္ဂိုလ်ကျွန်တော်တို့ပါတီရဲ့ဥက္ကဋ္ဌအားလည်းကျွန်တော်တို့ညွှန်ကြားထားတာရှိပါတယ်။ဒီနှစ်အတွက်အရေးကြီးဆုံးကိစ္စရပ်ကနှစ်ခုပါပဲ။တစ်ခုကဒီ COVID-19 ရောဂါကိုကျွန်တော်တို့ကာကွယ်ထိန်းချုပ်နိုင်ဖို့ဒုတိယတစ်ခုကတော့ဒီ2020ရွေးကောက်ပွဲကိုဆက်တုံးမှုအမြင်ကြီးကြီးနဲ့အောင်မြင်ကြီးကျင်းပနိုင်ဖို့လည်းကျွန်တော်ဆောင်ရွက်ရမှာဖြစ်ပါတယ်။အားလုံးတို့မဲနိုင်ရင်ပြီးရောတို့မဲရရင်ပြီးရောဆိုတဲ့လှုပ်ရှားမှုမျိုးတွေကိုကျွန်တော်လည်းလုံမှာမဟုတ်ပါဘူးကျွန်တော်တို့ကဒီကျန်းမာရေးနဲ့အားစောင့်ဝင်ကြတာထုတ်ပြန်ချက်နဲ့အညီအခါဒီ COVID-19 ရောဂါမပြန့်ပေါ်ရေးသူ့ကိုကာဝယ်ထိန်းချုပ်ရေးအတွက်ထုတ်ပြန်လာတဲ့စည်းကမ်းတွေနဲ့အညီပဲဒီလူစုကိုမဲဆက်စည်းရုံးတာတွေလုံမှာဖြစ်ပါတယ်ဗျအထူးသဖြင့်ဒီလူစုတွေမှာဒီရောဂါရှက်နှံ့မှုမရှိဘူးဒီလူစုကိုဘေးရန်တွေမဖြစ်စေဖို့ဒါကကျွန်တော်တို့အားလုံးရဲ့ဦးစားပေးလုပ်ငန်းဖြစ်ပါတယ်ဒါဆိုမျိုးထုတ်ထားပေးမယ်အနည်းဆုံးဆက်သွယ်တဲ့ပုံစံတွေအနည်းကလူတွေကမတော်တဆမြတ် positive ဖြစ်သွားခဲ့ရင်ဒီကိုယ်စားလောင်းတွေလည်းစီမင်းစီကံအတိုင်းပဲ quarantine ဝင်ရမှာဖြစ်ပါတယ် social media ပေါ်မှာအားပြုပြီးတော့မဲဆွယ်တဲ့ရွေးကောက်ပွဲများဖြစ်လာမှာလားခင်ဗျာကျွန်တော်တို့ပုံစံပြောင်းလို့တော့အရင်လိုမျိုးရက်ွက်တီမှာဆင်မီထိုးပြီးတော့တရားဟောပြီးလူတွေအများကြီးစုပြီးလောက်တာမျိုးမဖြစ်နိုင်တော့ဘူးနောက်တစ်ခါကျွန်တော်တို့အမှုပညာရှင်တွေနဲ့ချုပ်ကြီးကားယူနေလှည့်ပြီးတော့စီယုံလုံးဆိုတာမျိုးတွေမဖြစ်နိုင်တော့ဘူးဒါတွေလုပ်ရင်လူစုလူဝေးဖြစ်သွားမှာပေါ့မီးရွယ်ပေမဲ့လည်းတော့သူစုတာနဲ့လူစုလူဝေးဖြစ်သွားမှာပဲအဲ့အရာမျိုးရှောင်ကြားနိုင်ဖို့တက်ကတော့ကျွန်တော်တို့ကတက်နိုင်နေတဲ့ဒီ online ကိုတောင်းရမှာပေါ့
今年水呢，汤生活又高不回了，那汤生的价钱又高不回了，所以的，别的啊呢，买水给他，俺那底下吹嘛的苦路撇开了哦哩，啊苦家了哦，俺都没有努力是有小嘛多难那边呢，你往哪样你水来看嘛，路途太可不也不多过的，俺那只阿达只个不流行了嘛，怎么样？你侬啊，种那个青年牛股，恁那娘妈妈种的呀喽，咱这个话拢知道。啊，我们跟那个毛外，我那边几把地，那苦也，那个 C V E 的楼道个外，都是往南安楼的前面就接到的，表面楼的外，是的，在我们表面看那楼的楼的出外是的，啊，我刚才那家几个跟那个楼嘛是的，都是偷看那楼的，我往南安的家了没有 ，B B 前面家了没有，他没有，江楼家的跟我对呀的，第一排嘛，那跟我是来凤山的江道嘛不。တခါ COVID-19 ပြည်တွင်းကူးစက်မှုစဖြစ်ခဲ့တဲ့ဩဂုတ်လ16ရက်နေ့ကစပြီးလန်ထန်တန်တွေပြစ်ခတ်တန်တွေတိတ်ဆိတ်နေခဲ့တဲ့ရခိုင်ပြည်နယ်မှာတနတ်တန်တွေပြန်ကျခဲ့ရပြီးမနေ့ကနေ့လယ်ကဆိုရင်ရသေးတောင်ကကြောက်တန်းနယ်မြေငဆန်ဘော်ကျေးရွာထဲမှာလက်နက်ကြီးကြီးကြောက်ပေါက်ကွဲခဲ့တဲ့အတွက်အသက်65နှစ်ရှိပြီဖြစ်တဲ့အရက်လူကြီးဦးအောင်ညွန့်ခေါ်မောင်ဘူးရီလက်မောင်းမှာဒဏ်ရာရရှိသွားခဲ့ပါတယ်။ဒဏ်ရာဟာပြင်းထန်တဲ့အတွက်လူနာကိုရသေးတောင်ပြည်သူဆေးရုံကြီးကိုပို့ဆောင်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။အဲဒီဖြစ်စဉ်နောက်ပိုင်းငဆန်ဘော့ကျေးရွာမှာပဲရိတ်ခါတွေကိုရေစိုးကြောင်ဖြူဟာကိုပို့ဆောင်တဲ့စစ်ကြောင်းနဲ့အေးအေးရခိုင်တပ်တော်တို့မနေ့ညနေ 9:00 နာရီခန့်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ပွဲဟာမိနစ်30လောက်ပဲကြာပေမဲ့မိနစ်ညက်နေ6နာရီအထိလက်နက်ကြီးတွေနဲ့ရသေးတောင်မြို့ပေါ်ကနေပစ်ခတ်လျက်ရှိတယ်လို့ဒေသခံတွေကပြောပါရယ်။နောက်ဖြစ်စဉ်တစ်ခုမှာတော့မြောင်ဦးမြို့နယ်ကြောက်ချက်အနီးမှာကြောက်တော်တမကနေလင်းမွေတောင်ဘက်ကိုရန်ကုန်စစ်တွေကားလမ်းအတိုင်းရိတ်ခါပို့ဆောင်မှုသွားတဲ့အရက်ဖက်ကကားတစ်စီးကိုအေးအေးရခိုင်တပ်တော်ကဆွဲယူသွားတယ်လို့အရက်သားတွေကပြောသလိုလွတ်တော်အမတ်ဦးထွန်းသာစိန်ကလည်းဒီကိစ္စကိုအတည်ပြုပြောကြားခဲ့ပါရယ်။နိုင်ငံတကာသတင်းနဲ့ပြောရမယ်ဆိုရင်တော့ဂျာမနီမှာကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ရေးတာမြင့်ချက်တွေကိုဆန့်ကျင်ပြီးဆန္ဒပြမှုအမျိုးမျိုးလှုံ့ဆော်ခဲ့ကြစဉ်တွင်ပါဝင်သူအယောက်300ကိုရဲကဖမ်းဆီးထားပါတယ်။အဖမ်းခံရသူ200လောက်ရှိခဲ့တဲ့ချီတက်ပွဲမှာလက်ရရင်းလှုံ့ဆော်ရေးသမားတွေကဂဲရီပလင်းကုန်တွေနဲ့ပစ်ပေါက်လို့ထိမ့်သိမ်းခဲ့ကြအောင်အာဏာပိုင်တွေကပြောပါတယ်။ညနေပိုင်းမှာတော့စုဝေးခဲ့ကြတဲ့ဆန္ဒပြသမား3000လောက်သာကျန်ရှိတော့ကြောင်းသတင်းရရှိပါတယ်။အစောပိုင်းတုန်းကလည်းလူတစ်ယောက်နဲ့တစ်ယောက်ခတ်ခေါ်ခွာနေရေးမူကိုလိုက်နာခြင်းမရှိတာကြောင့်လူ 18,000 လောက်ပါဝင်တဲ့ဆန္ဒပြပွဲတစ်ခုကိုဖျက်သိမ်းခဲ့ရတယ်လို့ရဲကပြောပါရယ်။ဥရောပကတခြားမြို့ကြီးတွေဖြစ်တဲ့လန်ဒန်နဲ့ပဲရစ်တို့မှာလည်းကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ရေးစည်းမျဉ်းတွေဟာလှိမ်လုံးညာလုံးတွေသာဖြစ်တယ်လို့ဆိုကဒီစည်းကမ်းတွေကိုဆန့်ကျင်ဆန္ဒပြမှုတွေဖြစ်ပွားခဲ့ပါရယ်။တရုတ်ကွန်မြူနယ်ပါတီဟာအမျိုးသားညီညွတ်မှုရစေဖို့အတွက်တိဘက်နဲ့တခြားလူမျိုးစုတွေနဲ့ဆက်ဆံရေးပေါင်းစည်းရေးခိုင်မာအောင်ဆောင်ရွက်သွားဖို့လိုတယ်လို့တရုတ်သမ္မတရှီကျင်းဖင်ကပြောပါရယ်။တိဘက်အနာဂတ်ရေးဆိုတဲ့အစ်င့်မြင့်စာရန်ဖတ်ပွဲတစ်ခုမှာသူကပြောကြားခဲ့တာဖြစ်ပြီးလူငယ်တိုင်းရဲ့နှလုံးသားမှာတရုတ်နိုင်ငံကိုချစ်မြတ်နိုးတဲ့စိတ်ပေါ်ထွန်းလာအောင်တိဘက်ကကျောင်းတွေမှာသဘောတရားရေးရာအသိပညာပေးမှုတွေလုပ်ပေးဖို့လိုတယ်လို့သူကဆိုပါရယ်။တိဘက်တွေရဲ့ဗုဒ္ဓအယူဝါဒအတွေးခေါ်တွေမှာဆိုရှယ်လစ်စနစ်နဲ့တရုတ်နိုင်ငံအခြေအနေအံဝင်ခွင့်ကြဖြစ်အောင်လုပ်ဖို့လိုတယ်လို့လည်းသူကပြောကြားခဲ့ပါရယ်။တရုတ်နိုင်ငံကတိဘက်ကို1950တုန်းကသိမ်းပိုက်ခဲ့ပြီးပြည်ပမှာခိုလုံနေရတဲ့တိဘက်ဘာသာရေးခေါင်းဆောင်ဒလိုင်းလာမားကတော့တရုတ်အစိုးရဟာယဉ်ကျေးမှုမျိုးသုံးပျောက်ကွယ်အောင်လှုံ့ဆော်နေတယ်လို့စွဲပြောကြားလိုက်ပါရယ်။မြောက်ကိုရီးယားဟာပထမဆုံးအနေနဲ့ YouTube ပေါ်မှာလျှို့ဝှက်သင်္ကေတနဲ့လျှို့ဝှက်ညွှန်ကြားချက်တွေပါတဲ့ဗီဒီယိုတစ်ခုတင်ခဲ့ပါရယ်။ရေဒီယိုပြုံရန်ကတင်တဲ့ဗီဒီယိုကလစ်အတူတစ်ခုမှဆိုရင်အမျိုးသမီးအတန်နဲ့တက္ကသိုလ်အဝေးတွင်ဆိုင်ရာသင်ခန်းစာညွှန်ကြားချက်တွေစာအုပ်ရဲ့အပိုင်းခန္ဓာနဲ့စာမျက်နှာတွေပါဝင်ပြီးအဲ့ဒီနောက်ဗီဒီယိုကလစ်ဟာဖယ်ရှားခံခဲ့ရပါတယ်။မြောက်ကိုရီးယားဟာစစ်အေးကာလကလေးကအခုလိုလျှို့ဝှက်စမ်းကြည့်အလားတူအတန်ဖိုင်တွေထုတ်လွှင့်လေးရှိပါတယ်။တောင်ကိုရီးယားနဲ့နိုင်ငံရေးအရတင်းမာမှုရေချိန်မြင့်တက်လာရင်စိတ်ကတိကောင်ဖြစ်အောင်အခုလိုလှဲ့ခွက်တွေလောက်တာဖြစ်ကောင်းဖြစ်နိုင်တယ်လို့တချို့ကယုံကြည်ထားကြသလိုတချို့ကလည်းနိုင်ငံသားကတရှူတွေကိုညွှန်ကြားချက်ပေးတာလို့ဆိုကြပါဗျ။ဂျပန်ကရေကူးမယ်ရီကာကိုအိုက်ကီဟာလူကီမီးယားလို့ခေါ်တဲ့သွေးကင်ဆာကုသမှုခံယူခဲ့ပြီးတဲ့နောက်ပထမဆုံးပြိုင်ပွဲဝင်ခဲ့ရမှာအနိုင်ရခဲ့ပါဗျ။တူချူရေကူးအသင်းကဦးစီးကျင်းပတဲ့မီတာ500 freestyle ရေကူးပြိုင်ပွဲမှာအနိုင်ရခဲ့တာဖြစ်ပြီး Miss Aikia ဝမ်းသာလွန်းလွန်းမျက်ရည်ကျခဲ့ပါဗျ။အသက်20အရွယ်ရီကာကိုအိုက်ကီဟာလွန်ခဲ့တဲ့နှစ်နှစ်တုန်းကအာရှအာကစားပွဲတော်မှာရွှေတံဆိပ်6ဆုဆုခုခဲ့ပြီးကျင်းပမယ့်အိုလံပစ်ပွဲမှာဆုတွေရလိမ့်မယ်လို့မျှော်မှန်းထားခဲ့တာပါ
ကိုရိုနာဗိုင်းရပ်စ်ကယောဂါဖြစ်လာတော့ခုနှစ်လယ်ပိုင်းနှုန်းကကျင်းပမဲ့တိုကျိုအိုလံပစ်ပွဲတော်ကိုရွှေ့ဆိုင်းထားခဲ့ရပါတယ်ဘောလုံးသတင်းကိုပြောရမယ်ဆိုရင်တော့ပရီးမီးယားလိဂ်ချန်ပီယံလီဗာပူးနဲ့ FA ဖလားချန်ပီယံအာဆင်နယ်တို့ရဲ့မနေ့ညကကစားခဲ့တဲ့ community တိုင်းဘူလူပွဲမှာအာဆင်နယ်ကဒီတိုင်းစုကိုစုခူးသွားခဲ့ပါတယ်။လန်ဒန်ဝမ်ဘလေးကွင်းမှာကျင်းပတဲ့ကစားပွဲမှာပုံမှန်ကစားချိန်မိနစ်90အထိတကိုးစီတည်ရကြနေလို့ penalty အဆုံးဖြတ်ကံရမှာအာဆင်နယ်အသင်းကနိုင်ရခဲ့တာဖြစ်ပါတယ်ရှင်။BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေ download လုပ်ပြီးနားဆင်နိုင်ပါတယ်ရှင်။